ေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်18ရက်4လ62ခုနှစ်၌ဟောကြားဆုံးမသွားတော်မူသောခန္ဓာကြီးဤသွားနေကြလမ်းစဉ်တရားတော်အခုဒီနာရတဲ့ဓမ္မတွေမှာတာကြည့်ဆိုတဲ့ပြည်သူနေကြပြီးကြပြီဆိုရင်မောင်းနိုင်မလို့ပြည်သူနေပြီးကြပြီနော်ဒီခုပဲရှင်နေရနေတယ်လို့မေးလို့ရှင်ပြန်တရားဆိုတဲ့ပုံစံတွေရောက်လာပြီရှင်းတယ်ပဲရောက်လာပြီဆိုရင်မလို့နောက်ကြရဒီဃာရမတွေဘာနဲ့တွေ့ကြဆုံးကြရှင်ကြမှာလဲလို့မေးတော့ယာရီဆိုရင်အနာနှိမ့်ချက်တန်နဲ့တွေ့ရမှာမှန်ပါနောက်ကြရဒီဃာရမတွေယာရီကကျော်သွားတဲ့အခါကျတော့ပေမှုဆိုတဲ့မရမနဲ့တွေ့ရမှာမှန်ပါဒါကြောင့်ဘုန်းကြီးဃာရမတွေမှာယာရီကလာယခုစရာရောက်နော်ဘုန်းကြီးရောက်အမှုရနေပြီကြာလာတယ်ဓမ္မတွေပဲသွားကြပါတော့။ဘုရားတော်ကဘုရားရှင်ဆိုတဲ့အနာနှိမ့်သက်သွားကြ။သွားကြ။သွားကြမလို့။ဘုရားတော်ဘယ်သွားကြမလို့။မာနေရေကွန်သွားမလို့ဟုတ်ပါဘူးခန္ဓာက။မှန်ပါ။နာတဲ့ကသွားမလို့လို့မှတ်ရ။သွားကြ။ဟုတ်။အဲ့ဒီနာပြီးတဲ့အခါကျတော့ရှင်ဒီကဆိုင်မှလာတဲ့ဒါကိုဆက်လက်ပြီးသွားမှလဲလို့အမေထုတ်လို့ရှင်သိမှုသွားမှာမှန်ပါဗျာသခန္ဓာလမ်းရာဓမတို့ဘုရင်လမ်းမှန်ပါဗျာခန္ဓာလမ်းဒါကြောင့်ဒီဒကာဓမ္မတွေကဇာတိနဲ့ကိုယ်ပိုင်ရကြပြီကဇာတာကလည်းကိုယ့်ပြည့်စုံဖြစ်နေဥပရှင်ရှိပြီကမှန်ပါဇာတိကလည်းရှိသေးမှာပဲအနာနှိမ့်သက်တာလေမှန်ပါမရမဆိုတဲ့မြုပ်ပြန်ထုတ်တဲ့အလုပ်ကလည်းတွေ့ရအောင်မှလာမေးရင်မနစ်ပြေဘူးဒါကြောင့်ဒီဃာရမတွေကဒီလေးမျိုးဟာဖြင့်ကိုယ်စိတ်ပြေပြီးသားရဲ့တွေ့ကြရဲ့တွေ့လက်တိုင်းဆိုနေမှန်ပါပြေပြီးသားရဲ့ဇာတိမှန်ပါတွေ့ကြရဲ့ဇာတာတွေ့လက်တိုင်းကဇာတိရဲ့မရမအမျိုးပါဆွေပြီးသားကတော့ပါလေ။ဇာတိနော်။ဆွေသေးကဆရာကိုအိုးနေတယ်။အင်းဓမ္မဆိုတွေ့လက်ကံကပါပါလေ။ဇာတိနဲ့မရမဇာတိဆိုတာအနာနိစ္စ။နောက်သေးရ။ဒါကြောင့်ဒီဆုံးမှုကဆွေပြီးသားတွေ့သေးတွေ့လက်တံ။သုံးမှုမရှိဘူး။အကောင်ပြည့်စည်ပါနှခုရှိတော်မယ်မနက်ပြည်ရ။အကောင်ပြည့်စည်နေခုရှိကြတယ်။လူရှိတော်ဘုညက်ရှင်းပြ။လူရှိတော်ဘုညက်ရှင်းပြပါရတယ်ဓမ္မတို့။ဇာတိဒုက္ခသစ္စာကိုနည်းမှန်ပါဘောပေါ်ဇာတာပါသစ္စာဒုက္ခသစ္စာဒုက္ခတံဇာတိကနောက်ဆက်ပြီးပြောလိုက်တာမရမသေးဘူးပါဟောဒုက္ခသစ္စာလေးတွေ့ပြီးတွေ့ခဲ့ပြောလိုက်တာဒါနဲ့ဆိုတော့ဒီလေးကအပြင်တွေ့ပြီးကြတယ်မိမိနဲ့တွေ့ခဲ့တယ်မိမိနဲ့တွေ့ပြောလိုက်တာနေလည်းမိမိကြံပွန်းလို့မလုပ်ဘူးမှန်ပါဆိုနိုင်ရဘောကောင်ကိုဆိုနိုင်ပြီမဆိုနိုင်ဘူးသေးချာမှတ်ပါလို့ပြိပြိပါပဲအဲဒီဆိုရင်တွေ့ပြီးတွေ့ရတတ်နေတာသစ္စာကြည့်တယ်မှန်ပါသစ္စာခေါ်လိုက်တော့ကိုကျန်ပါသစ္စာတွေဖြစ်တယ်သစ္စာကြီးမျိုးကြီးပါသစ္စာဖြစ်တယ်ဒုက္ခသစ္စာတွေကြီးဖြစ်ဒုက္ခသစ္စာဆိုတာကနောင်တွေ့လို့ကောင်းလားတရားဓမ္မတွေမြဲလိုက်ပါလေနော်ကျောင်းဖို့ကောင်းတာကျောင်းဖို့ကောင်းဘာဒီဒုက္ခလေးကျပြန်သွားကျောင်းရမှာပဲဆိုတော့သိချင်မွေးကြတာပေါ့မှန်ပါပါ
ဒါကလည်းတဲ့ဘိန်းတော်ဓမ္မတွေမှာကျောင်းအားမှာပဲဆိုတော့ဆက်ကလေးဇတိဒုက္ခသစ္စာ၊သရဒုက္ခသစ္စာ၊ဗျာဒိဒုက္ခသစ္စာ၊မရဏဒုက္ခသစ္စာလို့ပြီးတဲ့ပုဂ္ဂိုလ်မှာကျောင်းအားမှာပဲခရားဆိုတဲ့အတန်ကလေးဆက်နေပါဘုရား။ဘုံသာဝေနမဆက်နေပါဘုရား။သစ္စာတိမနော်။ဘုရား။သစ္စာတိမကျောင်းအားမှာပဲဆိုတဲ့စကားလေးပုံနေပါလေ။ဘုရား။သစ္စာမသိရင်မတော်နိုင်ဘူးဆိုတာသဘောကျ။ဒီတော့ဘုန်းကြီးဓမ္မတွေမှာဓာတိရှိရနဲ့ဓာတိတွေ့ပြီးတော့ဖြစ်ပါရဲ့ဗန်းဓာတိရှားကြတယ်ဓာတိတွေ့ပြီးတော့ဖြစ်ပါရဲ့ဗန်းနဲ့ပါပါလိမ့်ဓာတိရှားဖြစ်ပါရဲ့ဗန်းနဲ့ပါရှားကြဓာတိမရဏတွေ့လက်တန်ဖြစ်ပါရဲ့ဗန်းနဲ့ပါရှားကြမိုက်ချက်တန်လိုက်တာလို့ဆိုလိုက်ဘယ်နဲ့ဆက်ရပါ့မလဲ။ဒီလိုဘယ်လိုဆိုမလဲ။မိုက်ချက်တန်တယ်။နောက်ကြရဓမ္မတွေဘယ်လိုပြည့်ရပါ။ဇာတိကိုယ်တိုင်တို့ဥဒါဖြစ်ပါတဲ့ဇာတိချက်။နော်။ဇာတိရင်သရဆိုတာကကိုယ်တိုင်တွေ့နေတာ။သူ့ဩလာပြီ။မတော်နဲ့မလာနိုင်တော့ဘူးဆိုတော့ဒီကိုယ်ရင်ကြည့်ပြီးပါအရင်တော့ရုပ်ချင်းတွေပြတ်ကုန်ပါပြီကျိုးရည်တွေမရှိပါဘူးအိုးအိုးနဲ့နေရပါတယ်ဆိုတော့ကိုယ်ရင်ကြည့်နေရတာနဲ့နောက်သရာကိုရှားမယ်ဆိုရင်ဖြင့်မောင်နိုင်ဘုန်းကြီးပြောတာမမှားပါဘူးနောက်ရှားတဲ့ပုဂ္ဂိုလ်မိုက်ချက်တန်တယ်လို့ဆိုလိုက်ပါတယ်မှန်ပါဘူးမြင်လို့ရရှိသေးရဲ့မှန်ပါဘူးຍາລີມະລະມະດີຫາຊື່ລະຕະມາຫົກໄປລະດີບໍ່ວ່າອນານິດເດກິດຈາເດຍມາກິດຈາຜູ້ອ່ອນສອນໄວ້ຊື່ລະຕະຫົກຫົກຫົກເອີ້ຊື່ລະຕະຜິດໄປຕາແນ່ອະຄຸຫາຕ້ອງຊື່ລະຕະມາຈໍລ້ວງແນ່ດີແບ່ແນ່ນອງຕະພານກິດຈາອູ້ແນ່ຊິພິນໄມ້ເຈັດຕັນມາຊື່ລະຊື່ລະເຈັດຊິນດາວ່າເຈັດຊິນດາວ່າບຸນຍະກະລະມະດີနားလည်အောင်ပြောနေတယ်ဒါဖြင့်ကြာမီးပြန်လွဲနေမှာမဟုတ်ဆက်ကြရတဲ့ပုဂ္ဂိုလ်မှာကြာမီးပြန်လွဲပုံလူပဲရှင်ဘယ်နဲ့ဆိုကြပါကြာမီးပြန်လွဲပုံလူလို့ဆိုပါလိမ့်မယ်ဘယ်လိုဆိုကြမလဲကြာမီးပြန်လွဲပုံတပည့်ရတော့ပင်ရှားရမလို့ဟာရှားတာပေါ့ကွာအမှန်တော့ဒီကားလို့ဆိုလို့ရှိရင်အကျမ်းကိုရင်ပြောပါမယ်အမှုနောက်မှပြောမယ်နော်မှန်ပါအကျမ်းကဘာရင်းဆိုတော့တချို့သူတံဘေကံဒီတကလာလူပြရပါလို့နတ်ပြရပါလို့လူတံဘေကံဒီလူကျမ်းကနတ်ကျမ်းကပြရပါလို့ဆိုတဲ့ဒကာဓမ္မကဇာတိရှိရနဲ့ဇာတိရှားတာမှန်ပါသရာရှိရနဲ့သရာရှိပါຢາລີມະລະນະຊິເດມັນມາເດມອງໃນໂຕເວອໍຕ້ອງໂຕເວຍ້ອນສັນເວໂຕເວຊຸມເພຈະຊາວ່າລວມມາລະມະເລບຸນລວມລະຊາລະຊາລະລີລວມເດບີສະຫຼະໄດ້ຊາວ່າມອງໃນໂຕເວຈະວ່າສອຍນັກໄຊາຍເວວ່າသေးတယ်ဆိုတော့သိကြပါလားသိကြပါပါဒီဘဝအစ်တေမင်းတွေတည်လွန်ရတယ်သူမကြမ်းမှုဒုက္ခကြမ်းမှုကြောက်နောက်ဘဝလူကျမ်းသာဖြစ်ရပါလို့ဤနတ်ကျမ်းသာဖြစ်ရပါလို့ဤဖြင့်ဖြင့်ဓာတိရှားသရာရှားဗျာတိရှားမရမရှားတာပါအမှန်ရှားမိခြင်းလွဲကုန်ဘုံဆောင်ဝေဘယ်နဲ့သဘောကျရှားမိခြင်းမှန်မလားလွဲတာသိချာမှတ်ပါไล่ไล่ปั่นแล้วด้วยมาถ้าเป็นปุคคฤดงนี่แหละครับบุญญะนามเยอะเลยหมอเงินก็ไม่ซื้อนะครับชื่อดงลงกลางลั่นตัวนี่ล่ะกว่าครับดงลงกลางลั่นตัวนี่ล่ะกว่าเนาะไปเลยดีกว่ามาแล้วชาติสระมรณะทุกข์ทิศาลูกมันยังดีครับ
နောက်လာမဲ့ဇာတိစရာမရမကိုလည်းဒုက္ခသစ္စာလို့မြင်သေးရဲ့ဒါဖြင့်ဒီဘဝမမြင်တာကတစ်ဖက်ကံနောက်ဆန်းမမြင်တာကတစ်ဖက်ကံပေါင်းလိုက်တော့တစ်ဖက်ကံဒုနည်းနဲ့ဖြစ်တယ်ဒီဝိဇ္ဇံဘယ်နဲ့ရှင်ဒီချက်ပြကောင်းအော်ဒါကြီးလည်းဘာနဲ့ဒီချက်ချက်ပေါင်းတာအားလုံးကဓမ္မတွေခင်ဗျားတို့သစ္စာမသိတဲ့ပုဂ္ဂိုလ်ကြီးပါဖြင့်ဒီယခုဘုရားရှင်မှာပန်းနေရှိဆန္ဒပွဲကြီးကပ်ပြီးဒီဘဝရှိတဲ့နေသေးနေရဒီလိုဒီချင်းဒီပုံကိုတွေ့ရတာဤတံပက္ခနဲ့ကြောင်းကြောင်းအဲ့ဗမာမြန်စကြလူချမ်းသာနတ်ချမ်းသာယမချမ်းသာဖြစ်ရပါလို့ဤဆိုတော့ခဏကဒုက္ခသစ္စာ၄ချက်တောင်းလိုက်ပါပါဘာတောင်းလိုက်လဲလဲလောကုန်ပြီဗျာဟုတ်ပါဘူးဒီဝိညာဉ်အင်းရဲ့ဆောင်ဟောင်းနေတာကခုကွာလွဲနေတာဘုရားကြီးမသိတော့ခင်ဗျားတို့အများကြီးတဲ့တောင်းနေတဲ့ပုဂ္ဂိုလ်တွေဒီလိုမျိုးမြင်ရပါဘူး။ခင်ဗျားတို့ကိုယ်တိုင်မှောက်မှားခဲ့တာတော့။ဟုတ်ပါဘူး။ရှိတယ်ဆိုရင်တော့ဘာ။နောက်ကဇာဓမ္မတွေသဘောပါ။ဟုတ်ပါဘူး။ဒါကဇာတိရှိရတဲ့ဘာရှားတာလဲ။အမှန်ဘုရားရှိသွားရှားတယ်။ဟုတ်ပါဘူး။ဘုရားတိုင်တယ်ပြီးတော့ရှင်ဘုရားနောက်ရလူကျမ်းသာကြည့်ရပါလိမ့်။ဘုရားရှိမှာဆန္ဒဘုရားနဲ့ရန်တိုင်းနဲ့မင်းနဲ့နောက်ဘဝဇာတိသေဒနာပါဗျာဒုက္ခသစ္စာဒါရာသေဒနာတော်ပါဗျာဇာတိအနာနိစ္စတာကြီးသေဒနာတော်ပါမရမသေမှုကြီးတစ်ခုကိုလည်းနောက်ထပ်သေဒနာတော်ပါဦးဒါကြောင့်ပြည့်မှပြည့်ပါမလားလို့အများတို့ကပန်းရံနဲ့ရှိတောင်းတော့တောင်းလာလည်းပြည့်မှပြည့်ပါမလားဒီပါတဲ့ဓာရီကမပြည့်ကြမရှိတော့ဘူး။ဘယ်တော့ဟုံးကောင်လို့စိတ်မလွယ်ဘူး။လွယ်ပါဘူး။ရှင်းကြ။အဲဒီဆောင်မိခြင်းကနေတော့မောင်နေရ။မောင်ပါဘူး။နောက်ကတရားဓမ္မတွေဆောင်မိခြင်းမောင်ပါဘူး။ရှင်းကြ။မောင်ပါဘူး။ဆောင်မိခြင်းစိတ်လွယ်နေ။အဲ့တော့ဘယ်တဲ့။ခင်ဗျားတို့နောက်ကဒီလိုကြည့်ရှားလာတော့ဒီတိုင်းဒီပဲဆောင်မိခြင်းတွေတော့ဒီသတိကရာမရမဇာတိသရာဇာတိမရမနောက်တစ်ခါလာကြတော့နောက်တစ်ခါလာကြတော့အမလေးတရားဓမ္မတို့ဒီလိုမဆုံးဘူးမဆုံးဖြစ်နေအဲ့တော့ဘယ်နှစ်ပြည့်နေဟောပဲသိကြပါလားသိကြပါအာရသကုန်ပြီ။အာရသကုန်ပြီ။အဲ့ဒါကခင်ဗျားတို့နားလည်မှု။ဩမကြံမိတဲ့လူပြည့်ရတယ်။ကြံမိနေကိုသိအောင်မှာပါ။မှန်ပါဗျာ။အဲ့ဒါတရားကမကြံမိကောင်းတာဒီကိုကြံမိတာကိုအရင်ပြနေတယ်လို့မှတ်ရမယ်။မှန်ပါဗျာ။ဒါဖြင့်ဒီလိုရှားနေတဲ့ပုဂ္ဂိုလ်တွေလည်းသူတို့ဘလောက်များများကြုံနေမလဲ။ဝိညာဉ်သွားပြီဒီလိုဒီလိုတွေသွားပြီဒီလိုတွေကဓမ္မတို့ခင်ဗျားတို့ကပြန်အာပြုလို့မကုသိုလ်ကြီးလိုက်တာလူတံပေးကံဒီကလည်းသူမျိုးစုံများတောင်းဒီနေရာကဝမ်းမြောက်ပြလို့ဆိုမလားဒုက္ခတွေလာပါစေတော့လို့ဆိုနေတာလားသိကြပါမှာပေါ့လားရည်လိုက်သိလွယ်ကုန်ပြီဒီဝိဇ္ဇာစံစားကြည့်သမ်းပါလွယ်ပါဘူးသဘောတော့ပါလွယ်ပါဘူးသုံးတော်ကသိလွယ်တော့ပါနောက်ကရာဓမ္မတွေကိုကြောင်းပူတိကြဒီလိုများနောက်ကလုတ်ခဲ့ကြသလားလို့ဒီဘဝမှာမသိတော့ကလုတ်ခဲ့ကြသလားမေးမလိမ့်နဲ့အများကြီးဒီသူတော်မတောင်းတဲ့တောင်းခဲ့သလားမတောင်းခဲ့ဘူးလားတောင်းခဲ့ပါဘူးတကယ်လည်းမိုက်ချက်တမ်းပါမရှိလို့တောင်းတာလားရှိပြီးသားတောင်းတာရှိပြီးသားဟာအဘူသိချာတော့သိချာတော့ဆယ်နေအောင်လဲတာပဲမှန်ပါဆယ်နေအောင်လဲတာပဲဥပ္ပါဒ်ရှင်ကမြူလိုက်ရင်ရှိလို့တော်သေးတယ်နော်မှန်ပါ
ဒီဉာဏ်သေးတဲ့ပုဂ္ဂိုလ်ကမိလိုက်ရင်ရှိလို့တော်သေးတယ်။မမလို့ရှင်တယ်ဆံမျိုးကြီးကြီးခံတာ။ဒုက္ခရောက်မဲ့ဆက်ကြည့်။ခံတာပဲဆိုတော့သိကြကြ။အဲ့ဒါဘာမှလုံးလို့ဟောနေပါလေဆိုတာကလည်းနောက်တက္ကသမားတွေကမှတ်ပါ။ခင်ဗျားတို့ဓမ္မတာအမြင်မှဆံမင်းကျလွဲနေလို့ဟောရပါတယ်။မှန်ပါဒါကဘုရားရှင်ဗြဟ္မကြီးကြီးငါဖယားမဖြစ်တာလက်တည်းချတော့ရှားမင်းပြန်လွယ်လို့ဖြစ်တယ်။ငါဖယားမဖြစ်တာပါတဲ့ဘုရားမိဒီမပါဏမူလပါဏသာပါဠိတော်မှာရမကတုံမှာသိချောတယ်။ငါဖယားမဖြစ်တာရှားမင်းပြန်လွယ်မှုဒီလောက်ကြီးရှင်းညဖယားမဖြစ်တာပါကြောင့်ကျမတို့သိကြတာကဘာမှမပြေသေးလို့ဘုရားမဖြစ်ဘူးလို့အောင်းနေတယ်။ဒါကလားဟုတ်အောင်လို့။ရှားမင်းကျန်လွဲနေလို့ဇာတိကရမရမကြီးကျန်လက်မှန်ပါဘူး။ရှင်းညာဘယ်နဲ့ကြောက်ပါ့မလဲ။နောက်တော့ကောမင်းနဲ့ကြိုးစားရ။ရှားမင်းကျန်လွဲရအောင်။မင်းနဲ့ကြိုးစားရ။ဘာကြည့်အပြစ်မြတ်တော်တော့မယ်။ဒါစိတ်ကြောင်းလို့ပါအမှန်ပါဓာတိရှိတဲ့နဲ့ဓာတိကိုအပြည့်မြောင်မရှိမှာပဲဓာတိကိုမောင်းရှိမှာပဲဓာတိမလို့ညောင်းရှိမှာပဲငါကြောင်းလို့ပါကွာအဲ့ဒီမှာဘုရားပြတ်သရာဝတိကြီးသာလားသရာဝမုန်းပြီသရာဝမလို့ညောင်းတော့မှငါဘုရားပြတ်ဓာတိကငါမုန်းကြရီလိုငါတို့ကြရီလိုငါမို့ကြရီလိုငါမလို့ရှင်တော့မှာပါလားမရဏဝင်ငါမြင်မရဏဝင်ဘုံမရဏဝင်မလို့ရှင်တော့မှာပါဖြစ်ဘုရားဖြစ်အမှဥပါခြင်းရှင်းပါရှင်းပါငယ်ဒီတရားသိချာမှတ်ပါဘုဒ္ဓံနုံးနော်မှန်ပါဘုရားဘုရားမဖြစ်တာဘာကြောင့်ပါလိမ့်မလို့နိဗ္ဗာန်မရတာဘာကြောင့်ပါလိမ့်မလို့ဒီတော့မှယနေ့ဒီကဓမ္မတွေကအပြည့်မှန်ဆုံးမှန်ပါဘူး။ကြာမီးကျန်လွယ်မယ်ပါဘူး။ကြံကြောင်းလို့ပါတယ်။ကြာမီးကျန်လွယ်တယ်။ဒီတရားကပါကြာမီးကျန်လွယ်လို့ခင်ဗျားတို့ကိုမျက်စိလဲနေတာ။ဘုရားကလည်းသူလဲတယ်အကြောင်းကိုတောင်းခံပါတယ်။ခင်ဗျားတို့ကိုယ်တိုင်လည်းဒီဆရာဘုန်းကြီးရဲ့ဇေလိုမှာဒီမျိုးလုံးကိုညာမျက်လုံးကိုတဲ့မပေးတော့ဘူးရှင်မင်းရဲ့အလွဲချော်ရီကလုံးကြီးကြောင်းပဲဆိုလို့ချင်းဖြင့်အဲဇာတိစရာမရဏလက်မှာမှန်ပါဘူးရှင်ညာဘာလက်နေမှာဒီချက်ချက်ကောင်းပါလားကောင်းပါဒုက္ခသစ္စာကြီးလက်မှန်ပါဘာတွေလက်အောင်သိချက်ချက်ပါဘောကြဘောင်းကြီးတဲ့ဒါဖြင့်ခမည်းတော်ရှာမိခြင်းလွဲတယ်မလွဲတယ်ခမည်းတော်ပဲဘုရားကပြောလိုက်ဒီရမကတုံမှာပါဟောလိုက်ဘာလို့ပါသမီးကြီးဟာအဲ့ဒါဇာတိစရာမရဏဖြစ်ကြောင်းသဘောကျပါသမီးကြီးအသက်ရှိသရဝါရီကိုယ်ပိုင်ကြီးအသက်ရှိသရဝါရီရှင်မေကျောက်တံပရမညာတွေပါတယ်ဓာတိစရာမရဏဖြစ်ကြောင်းကွာသဘောပါဟာဒါပါကြောင့်ဓာတိစရာမရဏဖြစ်ကြောင်းဆိုတော့ဘယ်နဲ့ဇာတော်ရီမပေါ်သေးဘူးပေါ်ပါလိမ့်မယ်ကျန်တဲ့ဘောပါလိမ့်မယ်ပုံမြင်နော်မှန်ပါဘုရားတို့သာတယ်မိတရားပါတော့သစ္စာရိဒရာမရဏရှားနေတာပါဘုရားငါတို့သာတယ်မိတွေရောက်သတိဒရာသာတယ်မိတွေရှိနေတာဒီမသုံးကြလို့ချင်းသတိဒရာမရဏရှားနေမှန်ပါဒီကိစ္စရဟနာတွေရောသတိဒရာမရဏရှားနေသာနဲ့ဇာတိရှားတဲ့သဘောတွေကွာသာရီသမီးတွေပြည့်စည်တယ်ကျွေးရနေဓာတိစရာဗျာရီမရဏတောကဝိဇ္ဇာတွေကွာသိချာဟုတ်နော်ဘာသမီးနဲ့ပြည့်စည်ဆိုင်ရငါတွေဓာတဲ့တော့ဓာတိစရာဗျာရီမရဏရှားတဲ့အလုပ်ကြီးပဲအက
တန်တဲ့ဆရာဟောရမှာတရားဓမ္မတွေတက်ရှိသဘောလေးကောင်းအောင်မှတ်ထားတယ်ဒီပြောတဲ့သဘောလေးအော်ငါတို့သားတွေမိမိဖြစ်ဖြစ်ရဲ့ဇာတိဇရာမရဏဒီပါလားလို့မှတ်ထားတယ်ပေါ့မှန်ပါတယ်ပြောရတာမယ်သာသမီသတ္တသမီးရဲ့ဖြစ်လာခဲ့တဲ့ဆရာတရားဓမ္မတွေမကျမ်းမာနဲ့ဆရာကြီးသာမန်နားခင်လိုက်ခင်တော့မောင်မင်းရပရိသတ်မျိုးကဖြစ်ပေတရားယူပါတဏှာကြီးမှာသင်္ကန်းနဲ့နေကြတဲ့ဓမ္မတွေဆွဲလမ်းညံ့တာဥပါဒဏ်ရောက်ဘူးဥပါဒဏ်ဆိုတော့ကာယကံဝစီကံနဲ့ပွေလာရှိတာလုပ်ပါရဲ့လုပ်ပါဘာပြန်ပဲရောက်ပါလဲကာမဘဝရောက်ကာယကံဝစီကံတို့ခေါ်ထားတယ်ရောက်လိုက်ဆွဲလိုက်ကာမဘဝမရောက်သေးဘူးလားကာမဘဝဖြစ်စီရာသာသနာ့ဘဝဖြစ်စီရာဒီသာသမီကြောင့်ဒီသာသမီတွေအားတဲ့အများတွေဇာတိစရာမရဏနောက်ထပ်ကြားတယ်။ဟုတ်ပါဘူး။ပေါ်လာ။ဟုတ်ပါဘူး။ဒီကြည့်တဲ့သာသမီတွေဟာအများတို့ဒီဇာတိစရာမရဏနောက်ထပ်ဖြစ်ကြောင်းဟုတ်ပါဘူး။ဒီကံပေါ်ဟုတ်ပါဘူး။ဒါအများတို့ရထားတဲ့ကြောက်သေးတယ်။အများတို့မွန်တန်ထားတဲ့ကြောက်သေးတယ်။အသေးလေးဒီလေးလက်ဆံစရောင်းကောင်းတယ်ဒီကောင်းချက်ကြီးဒါလေးတွေလည်းရှိလိုက်တဲ့အခါကျတော့မခင်ဘူးခင်ပါပါခင်သားပါခင်ပါပါခင်သားလားဆိုဆိုတော့မှတော့ဒါလေးမှပဲအကူရတယ်ဆိုတော့သာပါဘူးဘုရားသာပါဘုရားကတော့ခိုင်ခံစီရနဲ့ကိုသိမ့်ကြီးစင်မသိမ့်ခင်ပါသမဘောဖြစ်စီရသာပါဘုရားဓာတိဖြစ်စီရသာပါဘုရားဟောခင်ဗျားတို့ဖြစ်စီရတယ်သမိချင်းသူတို့ကြောင့်မင်္ဂလာဇာတိဆိုတာမနာဇာတိချင်းဖြစ်တာဟုတ်ပါဘူးဒါကအခုဇာတိပြရတဲ့ဇာတိကြားတယ်ဆိုတော့ဒီပစ္စည်းတွေဟုတ်ပါဘူးဒီပစ္စည်းတွေကြောင့်ဖြစ်လာဒီသာသမီတွေကြောင့်ဖြစ်လာဖြစ်လာတယ်ဆိုတော့ရင်းမိကြပြင်းပါဘူးဇာရမတွေပေါ်လာဟုတ်ပါဘူးနမသေနာမြင့်ရှိတဲ့ပုဂ္ဂိုလ်တွေလည်းကိုယ်ကျွမ်းသားလေးတွေကိုယ်ကျွမ်းသားဟုတ်ပါဘူးသင်ပါလားမဟုတ်ပါဘူးသွားလာရင်အဲသူကြောင်းရကျွေးရမွေးရဆိုလို့ရှိရင်ကာယကံစီကံနဲ့ပါတယ်။နာမပါလာတာ။ကာမဘောဖြစ်เสีย။ဇာတိဖြစ်เสีย။ဇာတိဖြစ်เสีย။ကျွမ်းနာပစ္စည်းတွေဟာလည်းပါတယ်။ဇာတိရာမရဏ။ရှင်းရ။ဘာတွေခေါ်ကြပါ။ဇာတိရာမရဏတွေဆိုတာသိကြကြ။ဩော်ဒါကဘုန်းကြီးဇာရမတွေ။ဟာ။ဝိစာကလည်းဇာတိစရာမရဏစရာပဲ။မှန်ပါ။ခင်ဗျားတို့ကတော့ပရိယာနဲ့တော့သုံးလိုက်ပါလေတဲ့။လူကိုတမ်းဖို့ပြေဖို့ကောင်း။ဉာဏ်သက်တော့ပါစာရခြင်းညာ။အဲ၊ဇာတိနေတဲ့ကိုယ်ပိုင်းဇာတိနေတဲ့ခြင်းညာမှန်ကြတာကော။ခင်ဗျားဇာတိနေတဲ့ခြင်းညာခြင်းနာကြတာလေကော။ဩသောတန်ကလည်းရှိတဲ့လက်တွေတွေ့ပါပေါ်လား။သာသမီနဲ့ပစ္စည်းတွေပါ။မှန်ပါပါ။တွေ့ကြ။တွေ့ပါပါ။ပါတွေ့။သာသမီနဲ့ပစ္စည်းတွေဟာဘာဓာရီအတွက်ဘာတွေရမှာသင်ကြတယ်။ဘောရ။အော်ဒါဖြင့်ဇာတိကျင်းဘာချမ်းနေ။ဇာတိကျင်းနဲ့ဇာတိချမ်းသရာကျင်း။သရာ။ယာရီအနန္တိစက်တဲ့ကျင်း။နတ်ဗျာရိချာတာမရဏရှိရဲ့မရဏချာတာပဲဆိုတော့ခင်ဗျားတို့ဖြတ်ခြင်းဖြတ်ပြီးခြင်းသိချာလို့ဆိုတော့ခင်ဗျားတို့ဘုရားရှင်ရဲ့လူကိုပေါ်တော့လူအားကြနေတဲ့ရှိသူကတပန်းရအောင်ရှာနေငါတန်းငါတော်ရအောင်ရှာမပွားဆိုတော့သူကဇာတိတစ်ခါရတယ်ငါဇာတိတစ်ခါရအောင်ရှာမပွားမှန်ပါသူကဇရာနခါရရင်ငါကသူ့မှာရအောင်ချမ်းပေါ့ဒီဖြစ်နေတာမှန်ပါဘူးဈိမ့်မိကြဈိမ့်ရည်လည်းသဘောပါတယ်မှန်ပါဘူးဒါတဲ့မူရပဏာသပါဠိကမှာဘုရားသခင်ဒုရမေမာကိုရင်ချာမိဉဏ်လွဲလို့ဇာတိဇရာမရဏတွေပြန်ရတယ်ကွာမင်းတို့လည်းဒီသာသမီနဲ့ပစ္စည်းတွေကိုရှားနေကြလို့ခင်နေကြလို့မင်းနေကြလို့ဉာဏ်ဇာတိစရာမရမပဲဉာဏ်ရမယ်မှန်ပါနိဗ္ဗာန်မရဘူး
ပါဘူးကြောက်ပြီးနေလို့ရမှာပါရှင်းမလားအမတန်မဲ့တဲ့တရားနော်ပေါ်ကြရတယ်ပါပါကြောက်ပြီးနေလို့ပုံပြီးပါပါဒါတွေဟုတ်လားငါတို့သာသမီတွေပြည့်စုံစာရဏာရီယာပါတယ်ကောသာတိကြာတာတွေသရာကြာတာတွေကြာတိကြာတာတွေမရဏကြာတာတွေပရိစ္ဆေသမုပ္ပါဒ်နဲ့ဆက်လိုက်တော့မှန်ရပါရဲ့မှန်ပါပရိစ္ဆေသမုပ္ပါဒ်နဲ့ဆက်ကြည့်လိုက်တယ်မှန်ပါပန့်တယ်နော်အဲဇကောင်းကြီးရတယ်ဆိုလို့ရှိရင်မယောင်းရက်မစားရက်လူမကြီးရက်လူမမြောင်သာဘယ်တော့ကြောင်ကံကောင်းတယ်လို့ယူပလိုက်တယ်ဆိုတော့ဒါရပလိုက်တယ်ဆိုတော့ဘောင်းနဲ့ပြောဖို့ဆိုပြီးဘုရားဒီဒီနဲ့ဆိုတော့ဒါလေးသင်ပြောလုံးလို့ဆိုတဲ့စိတ်ကိုရှင်းနေပြောတာဒါသင်ပြောတာပါခေါ်ကြပါဘုရားပြောလာတာဘုရားလုံးကြောင်သိမ့်တာဘုရားကာမဘောပစ္စယဇာတိပစ္စယဘောင်းတဲ့မနက်ကြံမိကြံလို့မလို့ဒါကြောင့်အများတော့သေးချာဟောပါရဲ့ဘုန်းကြီးတို့သက်တင်ချက်ရှိတော့အများတော့ဆောင်နေနေနိုင်ရှိတော့ဘူးအများတော့လုံးနေတဲ့ဗာဒမီနဲ့ဒီကျုပ်ဆက်ရနာကြီးကဗာဒိစရာမရဏရှာမှုလုပ်ပြီပဲပရိစ္ဆေသမုပ္ပါဒ်နဲ့ဆက်လိုက်တော့မှဥညူကြီးပေါ်ရလာအဲ့တော့အများတော့ပရိယေတွေမသုံးနိုင်ပါဘူးဒီရဒါရိသရကဗျာသူတောင်းဖို့ပြေဖို့ကမ်းဖို့ဆရာပါလေဗျာလို့ပြောတော့အဇက်ကပြောတာကခင်ဗျားတို့ပရိစ္ဆေသမုပ္ပါဒ်နဲ့တိုက်ပြီးတော့အဇက်ကပြောတာနဲ့ဟာကတခြားရှင်ပရိစ္ဆေသမုပ္ပါဒ်နဲ့တိုက်ပြီးတော့ဒီကြပါလေဝိဇာမင်းကထားတဲ့ကြောက်လေးအဲဒီတကလေးသုံးတယ်ဆရာလည်းလာကလည်းဝိဇာမင်းကကြည့်ဖို့ဆိုတော့ဒါနဲ့သာရဟန်းကပါပါလိမ့်။သာသနာ့ကပါ။ဒါကြရဲမပြတ်မပြတ်စောင့်ကြနေကြတာက။သမ္မာဘုရားပြည့်စရာ။ဇာတိပြည့်စရာ။ဉာဏ်မရဏလို့ဆိုရတော့ဩဒီဒီပြည့်ရတယ်။နောက်ကဇာတိတွေကမရဏရှားတဲ့ပြီးပါလားဆိုတော့ဘော။ဘုရားလက်ပဲ။ဘောကြ။ဘောကြ။ဇာတိဓရမှာဇာတိမရဏဖြစ်ကြောင်းလက်တယ်ဘုရားပေါ်ကြပါလားဘုရားတရားဟောရမောဘုန်းကြီးတို့ကလည်းဘုရားဟောတာကိုပေါ်တဲ့ပုံပြောလာပါတယ်ဘုရားဘုရားပရိစ္ဆေသမုပ္ပါဒ်ကဆက်ကြောက်ဇာမသင်္ကေတပါဠိကအခုဆက်ပြလိုက်တော့ဩတို့ချာနေလို့ဒီကြီးရဲ့ဇာတိဓရမရဏရဲ့ချာတာပါဘုရားသမားဥပါဒံစံပြီးတော့ဇာတိတရာမရဏလာပါလားလာမလားဘူးလားလာပါအဲ့ဒါကခင်ဗျားတို့ကဘယ်လိုပြည့်ရဲ့သုံးပုဒ်ဒေသာကိုသင်တယ်လို့ရှိရင်ဒါဒီပြိစ္ဆာသမုပ္ပါဒ်ကအလေရပေါ့စားတယ်ပြိစ္ဆာသမုပ္ပါဒ်တဏှာတော့လားတဏှာကလည်းဥပါဒံမရပါဘူးဥပါဒံမြင်ရင်ကကာမဘဝကာမဘဝဖြစ်စေဇာတိကဆရာမရဏတွေကဆရာဒါပြန်ဒီဒီကြီးတွေဒကာရမတွေဆရာကရှားမီးပြန်လွှဲခြင်းကြောင့်ဇာတိတရာမရဏရှားဇာတိတရာမရဏဆိုတာဒီဒီကြီးတွေကလာတာကွာမှန်ပါပါဒီသာသမီတွေကမှန်ပါပါပေါ်ကြပေါ်ရှင်းကြမှန်ပါတို့ကတော့ကွာမရှားမီးပြန်လွှဲသံဃာရှည်ခဲ့တာမနောက်ကြတော့ရိမ့်မိပြီးသိတာတော့ဒီဟာတွေငါအပြည့်မြင်တာ။ဒီဟာတွေငါအပြည့်ရှိတာ။ဇာတိရှိနေ။ဇာတိလို့ရချာမှု။ဇရာရှိလို့ဇရာလို့ရဘူး။ချာပါ။ဇာတိရှိနေ။ဇာတိလို့ရဘူး။ချာပါ။မရဏရှိနေ။မရဏလို့ရဘူး။ချာမယ်ဆိုပြီးငါချာလိုက်တော့မှခင်ဗျားဖြစ်လာတာ။ဒီကဇာတိကိုအပြည့်မြင်ပြီးလို့ရချာတော့မှချာပါပါ။ကဲဒကာရမလေးနိဗ္ဗာန်ရခြင်းနဲ့ခင်ဗျားတို့လည်းရှားမင်းရင်လို့လို့တော့မဖြစ်တော့ဘူး။ဒီဟာရဲ့အပြည့်မြင်မှပဲရတော့မယ်။ဟောကြ။ဟောတော့ဒါကြောင့်ရပ်ခြင်းပရမေကြီးအခုဟောလိုက်တော့ဒါချင်းတို့လုံနေတာကြီး။ဒါလေးလည်းရှိမှတော်တယ်ဖြစ်ကြီးကလည်းရှိမှတော်တယ်
ဆိုတော့ဇာတိဆိုတာမရမရှိနေတော့လေအဓိပ္ပာယ်ရပါမှာသမီးလေးရဲ့ရှိမှတော်ရဲဘာလေးရဲ့ရှိမှတော်ရဲလူလူလေးကုန်းခံဖြစ်တတ်တယ်သမီးလေးမရှိတဲ့ရှင်လည်းအိုးရဲ့ကဖြစ်တတ်တယ်ဒီပြင်းမရှိတဲ့ရှင်လည်းလူမလေးကုန်းခံဖြစ်တတ်တယ်ဆိုတော့ဒါလေးရှိမှပြောမှန်ပါပါဒါလေးတွေရှိလို့ရှိရင်ဘာတွေလာရတယ်လို့ပြောရလဲမှန်ပါပါမှန်ပါပါဇာတိဆိုတာမရဏလာတယ်ခင်ဗျားတို့ဇာတိရှားတာမှန်ပါပါရှားတော့ဇာတိဆိုတာမရဏတွေကိုရှားပြီးတော့မရောက်ဘူးမှန်ပါပါဉာဏ်နာနဲ့ဆောင်ကြည့်တော့မှဩဟုတ်ပါလားဆိုတော့ပေါ်လာတယ်မှန်ပါပါဉာဏ်နာနဲ့မဆိုင်တော့ဟုတ်ပါလားတော်ရုံနဲ့မလားမှန်ပါပါအခုတော့သိကြရသိပါပါဝင်ပြီကြတာဩဘုရားဟောတော့မြတ်ရှေဘုန်းကြီးကပေါ်လောင်ပြောတာလေဒါလေးခင်သားကတဏှာဆွလန်းတာကဥပဒံအထုတ်တာကကမ္မဘဝအကျိုးပေးတာကဇာတိဇရာမရဏဘုရားတော်ကြောင့်ဘုရားပြည့်ဂျုံနဲ့မဖြစ်ပါလေမလို့လို့မေးတဲ့အခါရှားမင်းကျန်လွယ်နေတယ်ဒီကရမတွေတဲ့သံဃာရှင်နေတာဘာကြောင့်မလဲ။ဇာမိဉ္ဇဉ်လွယ်။ခမရစင်ကြရမယ်ဇာမိဉ္ဇဉ်ကတခါတည်းလွယ်တယ်။ဟုတ်ပါဘူး။ဒါကသူ့ဘုရင်ရှိလိုက်ဘုရင်ပဲသွား။မေးတယ်။မေးပါဘူး။မေးလို့ရှိရင်လည်းဒါကြီးကလည်းကျွန်တော်မေးရတာမုန်းလို့မေးတယ်။ဟင်းတနာ။ပြောလိုက်ရင်ဟုတ်ပါဘူး။မဲတဲ့ကာယကံအစီကံကသမ္မာဘောဓိဖြစ်ရာသေတိရှားမှန်းနဲ့ဇာတိရဒါဖြင့်ဒီသံဃီလေးတွေတို့နှစ်ပတ်သက်ပြီးတကားကဒီသံဃီလေးတွေကဇာတိစရာမရဏဖြစ်ကြောင်းသမ္မာပစ္စည်းတွေကတော့ဒါဖြင့်ဒီအရေကိုကျွတ်တော့ပစ္စည်းများသံဃီတွေနဲ့ဆင်းရဲံဖြစ်အောင်ကြိုးစားနေကြသည်ဇာတိစရာမရဏဖြစ်ကြောင်းမှန်ပါဒါဖြင့်ခင်ဗျားတို့အခုပေါ်လို့ရှိနေတာတွေဟာဘာတွေရှားနေကြတာတော့မင်းလက်မပြေဘူးဇာတိစရာမရဏရှားဒုက္ခလေးချက်ရှားနေတာပေါ်ပေါ်မှန်ပါဘာနဲ့ဆုံးလဲသမ္မာဒိဋ္ဌိရှားတော့ဘူးရှင်ဘုရားတို့ကပြောတော့လေဒီသတိတော်တို့မှာတဏှာမှမအားဘူးဟာဘာဖြစ်လို့မအားတာမပြောပါဘူးဒုက္ခလေးချက်ရှားနေရလို့ဗျာ။ဘာပြောလို့ရှားနေရတာ။မမိပြောလို့ရှားပါဘူး။ဒီစင်းနေလို့ရှားပါဘူး။ဟာဒါဓမ္မတွေတောင်းတလို့တော့မြတ်တော်လူတော်မောင်းနေဘာလို့ကြွားနေကြတာတော့။ဒုက္ခလေးချက်ရှားနေကြ။ဟုတ်ပါဘူး။မဟုတ်ဘူးဘာရှား။ဒါတော့ဟောပေါ်မလို့ပြောသေးတယ်။မှန်ပါဗျာ။မရနိုင်လို့တဲ့။ဒီကြောင်ကြသဘောပါကြတယ်နဲ့သူ့ပါဘုရားဘုရားပေါ်ရန်ဒီကပြောဆုံးပါပဲမှန်ပါဒီတော့ငါပြောတာကသူတောင်းနေတယ်ပြောမှန်ပါယခုတော့ယခုကြည့်တဲ့ဒီစင်းနဲ့ဘုရားကဟောရတယ်မှန်ပါကဲဥပ္ပစံတို့ယခုသွားလိုက်ပိတ်ဆိုသွားလိုက်ဘာသွားတာလို့မေးချက်သမားဒါကြီးကမရဏဆက်သွားတာမှန်ဓမ္မတွေဘောကြားတယ်။သင်္ကန်းပြီးလို့ရှိရင်ပြန်ပါမျက်ရှာမသိဘူးကြတော့။မကြောက်ကြကြီးပါလား။သင်္ကန်းပြီးရင်ဇာတိဆိုတာမရဏရှာမတဲ့။သင်္ကန်းပြီးရင်ဇာတိဆိုတာမရဏရှာမတဲ့။ဇာတိလိုက်။မောင်းနေအောင်ခမဲ့ရည်ရည်ရလို့မဲ့ဝင်းရင်းနဲ့တွေ့နေပြီ။အမှန်။သဘောပါကြရဲ့။သင်္ကန်းပြီးဘာလို့ကြမှာတော့ဘာသစ္စာတွေဆိုဩမရှိလို့ကြားရလားရှိသီးသားပေါ်အောင်လို့ကြားရရှိသီးသားဟာအနာတလုံးပေါက်နေတယ်ဆိုနောက်တစ်လုံးဆင်းနေတာကတော့ဟုတ်သေးသေးချာချာညာနဲ့တွေ့မှဥပအောင်ပေါ်လာတယ်ညာနဲ့မတွေ့ဘူးမပေါ်နိုင်ဘူးတဲ့မျက်စိလဲနေတာခင်ဗျားတွေရှင်းကြပါတိုင်းကြပြေဒကာဓမ္မတို့ခင်ဗျားတို့ဆိုဘုရားသခင်ကရုဏာကြီးဖျားဖြစ်ပြီးပြစ်လိုက်တယ်ဆိုကြတော့ထိုရင်ကြည့်ကြတယ်ဗာရင်းများရှာနေကြပါလေကိုယ်ကိုပြုတာတောင်မှမပြုတာလည်းဇတိစရာမရဏချာမှန်ပါ
ဒီတိုင်းကြည့်ဖို့ရှာတာများတော့ပြောဖို့လိုသေးတယ်။သာဝေဘကုနေဘဇံကိုလူချင်းတူတူချင်းမျက်နှာဖြစ်ဖို့ရှာတာများတော့ပြောဖို့လိုသေးတယ်။ဘာရှာကြတာ။ဒီလိုရှာနေဒါနဘုန်းကြီးတို့ကပြောဖရာကြီးကဖရာရတဲ့သတ္တသင်ချမ်းရှိတယ်မပြောနိုင်ဘူး။ဖရာတရားတွေကပြောတော့ဘယ်ဓမ္မတွေသိညာပြီးတဲ့အခါကျလို့ချင်းရှင်ဘာလို့လဲဥထားကြမှာတော့လို့ပြောလို့ရှိရင်ဥပါရှင်ကကြိုင်နဲ့ချိန်ဆက်တယ်အမှန်ပါဟုတ်တယ်လားဘာကြတ်ကြမှာဒီကြောက်ရည်ပါလားအမှန်ကြောက်ရမှာအကြီးဆုံးပါလားခင်ဗျားတို့ကအခုဒီ2ရက်3ရက်4ရက်အောင်းနေရတာကိုပဲအတော်ဟာသွားတယ်လူများအောင်းမိချင်းအောင်းမိသေးတယ်ချုံမသိတဲ့ပုဂ္ဂိုလ်ကဘယ်နဲ့အောင်းမိကြလဲအတော်ဟာသွားတယ်အာရုံနဲ့ဟာသွားလို့ပြောပါဦးဒီစမဖြစ်ရလေစမဖြစ်ရလေမောင်နေဘုရားသာဝေနဲ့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 ပြောမှဒီဒိဗ္ဗေကပေါ်လာပါဘုရားတိုင်းတာပြအစ်မြင်ရမှလို့မြင်သေးတယ်မမြင်တဲ့ပြင်ရှာမင်းရလို့လို့ပါသဘောကျအဲသင်္ကန်းနဲ့မှလာတဲ့ကြောက်စိတ်သင်္ကန်းနဲ့မှလာမဲ့ဟောတာကလေးသင်္ကန်းမှာလာမဲ့ဝေချမ်းကိစ္စလေးတွေတော့မှရစ်တော့မတော်သေးပါဘူးသူပြီးနောက်ရဲ့ရှင်းပြလိုက်တဲ့အခါရှိရှိမှန်ပါပါမရှိဘူးမရှိပါဘူးအဲ့ဒါကတော့ဒါရိဒရာနာမကိုချင်းချက်ပေးပြီးရှာမှန်ပါဘုနဲ့ဆရာဒါကြီးလည်းပေါ်ပါလားမှန်ပါပါဓမ္မတော့လက်မကားကြအောင်ဟောနေတယ်လို့များအောက်မဲ့မနေနဲ့တော့ကျွန်တော်လည်းလုံးစားကြအောင်ဟောတာမဟုတ်ဘူးလေလုံးစားနေတဲ့အတိတ်ပဲကိုကျွန်တော်တို့အလုပ်ဟာဝဲနေလို့နောင်ကိုပြင်းပြီးကိုဟောမှာပါပါရှင်းမလားရှင်းပါဘောရကအလွန်လဲဆိုတာပေါ်လာပေါ်လာတော့ဒီဒါဖြင့်ဘုရားဓမ္မတို့ဇတိစရာမရဏဆိုတာကျွန်တော်တို့ကအခုချာထားမှနောက်ရမှာအခုရချတာကနောက်ဘဝလေချာခဲ့တယ်။အခုဆက်ချတာကနောက်ဘဝတွေချာတတ်တော့ခင်ဗျားတို့ကလည်းဒါတိမပြမှာဒုက္ခမပြမှာနေတတ်တယ်။မှန်ပါဘူး။ဒါဒုက္ခမပြမှာနေတတ်ပါဘူး။ဇာတိဒုက္ခမပြမှာနေတတ်ပါဘူး။မရဏဒုက္ခမပြမှာနေတတ်ပါဘူး။အသေးချင်းထမှနေတတ်တယ်။မှန်ပါဘူး။အနာချင်းထမှနေတတ်ပါဘူး။ဟာဘုံကဘုံဘုရားပြည့်တဲ့နာရီလေခင်ဗျားတို့ကမသိလိုက်တဲ့ဖြစ်ချင်းမှန်ပါဘူး။ဝိညာဉ်ကြီးကိုရှင်းတော့ပေါ်လာပေါ်လာနောက်ကတည်းကဓမ္မတွေပေါ်လာတခါခင်ဗျားတို့ကြားချင်းအသိဉာဏ်ကျေကျေနဲ့ဆရာဘုန်းကြီးနဲ့တွေ့ရတော့ဩဘယ်လိုပုဂ္ဂိုလ်မှာရှင်းဆင်မပေးလို့ရှင်ကိုကျိုးတော့တတ်လာရင်နေတော့မှာမှန်ပါဘူးဆိုတော့သိချပေါ်လာတယ်သိမောင်းဘယ်လိုပေါ့ပေါ်ပြီပေါ်ပါတယ်ရှင်းဆောင်လာတဲ့ဓမ္မတို့ထိုးရလိုက်ဒါကဘုရားဆန်းတဲ့ကြောင့်ဘုရားမဖြစ်ပါလိမ့်လို့ရှားမိကြံတော်နေလို့ဒီကရမကြီးဘယ်နဲ့ကြောင့်သံဃာထဲမှာဘုနာစီနဲ့ပဲခေါ်လို့မရပါလိမ့်လို့မေးတော့ဘယ်နဲ့အပေလေးပါးနဲ့ခေါ်လို့မရတော့ဘုနာစီနဲ့ခေါ်လို့ရတော့သောကပရိဒေဝရင်းနဲ့သောကဆိုတဲ့ဆိုရင်ပရိဒေဝဆိုတဲ့ငိုကြွမှုတွေခဏခဏကြုံရတာပေါ့ကျမ်းစင်ပဲ။ရှင်းမလား။ဘယ်လိုပြောပါလားဆိုတာပေါ်လာတယ်။ပေါ်လာပြီလား။ဟာဘုန်းကြီးဓမ္မကစိတ်ကြီးကြောက်ကြောက်ကောင်းပါလား။အဲ့မနာမကြောက်ကြောက်ကောင်းတော့တယ်ဆိုတာပေါ်လာတယ်ဘူးလား။ဒါဖြင့်ဒုက္ခတရားသက္ကံကိုပတ်ကြပါစု။သံဃာသက္ကံနဲ့တော့မှတော်တော့မယ်ဆိုတော့ကျမ်းစင်တဲ့မှာတတ်ပါ။အမှန်သံဃာစကံပတ်ကြပါစေဆိုတော့ဘယ်လိုမှတတ်တာမဟုတ်ဘူး။ရှားပင်ချင်းတခါတည်းတဲ့ဘောမသာရင်သံဃာစကံပတ်ဆိုတော့ပေါ်ရ။အဲဒါကြောင့်ယနေ့ဖြင့်ရှားပင်ချင်းတဲ့အောင်ဖြင့်ဓမ္မတို့မပြောရင်ပြန်မဖြစ်တော့။မှန်ပါဘူး။ဖြစ်ပါ။မဖြစ်ပါဘူး။ဖြစ်တော့တိုင်းတိုင်းကျေလုံးကြပါသို့ရဲ့ဒီပြည့်စည်ချာရတာလည်းဘုသူ့အတွက်တော့
ကဲအခုဒီဘုရားအနေနဲ့နော်ဒီခန္ဓာကြီးတို့သဘောကြလားဒီသိချာနေရတာခန္ဓာနာပါဒီကျနာတွေမွေးနေရတာခန္ဓာနာဒီသာသမီတွေကိုအဲတောင်းဆောင်နေရတာခန္ဓာနာဒီခန္ဓာကြီးကိုလုံတော့ဖို့ဆိုတော့ဩဒါပြန်ဒီခန္ဓာအပြည့်မြန်လို့ဒီခန္ဓာမလို့ခြင်းဟိုဟာတွေလောက်မှန်ပါပါဒီကံနာပြည့်မြင်၍ဒီကံနာပေါ်၌တဲ့သွားလို့ရှိရင်ဟဲ့ဇာမိရင်လွဲတဲ့ကိစ္စလာပါ့မလားတော့ဖြင့်ဘယ်ပေါ်မှာတတ်ထူကြတယ်ဆိုတာတော့ဒါကြောင့်ဘုရားရှင်တို့ကိုဟောနေတယ်ဘုရားတို့ကိုဟောနေခန္ဓာငံကောင်းမှပြီးမကွာမှန်ပါပါဘယ်လိုဟောပါလဲခန္ဓာညာရောမှာပြီးမကွာဆိုတဲ့အိဗယ်နဲ့သေချာပြောနေပါလေခန္ဓာညာမရောက်လို့ရှိရင်မပြီးသဘောကျလားအကြောင်းခန္ဓာညာရောက်တဲ့အလောက်ခါပြန်အထူးရင်းကြည့်တော့တယ်ဆိုတာပြန်ဒကာသမားတို့ဓမ္မရှားမင်းချင်းတဲ့တော့မှန်ပါပါခန္ဓာညာရောက်တော့ခန္ဓာအပြစ်မြန်လာမှန်ပါအပြစ်မြန်လာတော့မုန်းတာမုန်းတာတဲ့အခါမလို့ချင်းကပါပါဒီကံကမလို့ခြင်းတဲ့အခါကျတော့ကိုဒီကံကမလို့ခြင်းရှာမင်းချင်းတဲ့တော့ပါပါနောက်ဇာတိဇရာမရဏလာအောင်ပါပါဒါဖြင့်အဘုဒ္ဓဘယ်လိုစဉ်းစားကြမလဲဒီခန္ဓာဉာဏ်ရောက်မှာဒီခန္ဓာကိုဉာဏ်ရောက်မှာတဲ့တော့ပါပါဘယ်လိုပါလဲခန္ဓာကိုဉာဏ်ရောက်မှာခန္ဓာကိုဉာဏ်ရောက်မှာဝိုက်ဘယ်လိုဆုံးတဲ့အခါဘာသာဘာသာဒါပြန်ဘုန်းကြီးသင်နေတဲ့လောက်ပါဘယ်ကလာလာဒီဆိုင်မှာတိုက်ပါပါပြန်မလားပြန်ပါဘယ်ကလာလာဒီမဆိုင်လို့ရှင်းပြန်မကြိုက်သေးဘူးဆိုတဲ့အဓိပ္ပာယ်ရှင်းဒီဓမ္မတွေသိချမှတ်ပါပါပါဒါကြောင့်ခင်ဗျားတို့ရှားမိခြင်းလွဲရသည်ခန္ဓာကိုညာနဲ့မတည့်ဘူးလွဲပါပါခန္ဓာညာနဲ့တည်းလိုက်တဲ့ခံကြတော့ခန္ဓာကပြောလာလို့ရှိရင်တဲ့ခင်ဗျားတို့ဇာမိချင်းတော့မဟုတ်ပါဘူးပါပါတော့ပါဘူးတော့ပါဒါဖြင့်တရားတော်မှာဇာမိချင်းလွဲတာဘူးပြည့်ဒီခန္ဓာအပြည့်ဆိုပြီးဒီကာလသာသမီလည်းရှိမှတော်မယ်ပြည့်ပြီးကောပါပါရှိမှတော်မယ်ဟုတ်လားကျွမ်းသာမြေသာရှိပြီကောပါပါရှိတော်ရာတွေကသင်္ခဏတနာလို့တနာဥပါရံဘောဥပါရံကနေတန်တော့တန်ကနေဇတိဇရာမရဏသွားဓမ္မဓမ္မတရားရှင်ရှားမင်းချင်းတို့ဓမ္မဟုတ်ကူလားဓမ္မရဲ့ကြည်ကြီးကြည်ကြည်ရှိလို့လေကြီးကျယ်ခံရကြီးကျယ်ကြအထုတ်တယ်လေကြီးကြီးကျယ်ကျယ်ဇတိတွေရနေလေမဆုံးနိုင်ဘူးလားဓမ္မဒါဘယ်နဲ့ကြောင့်သုံးလို့မဲတဲ့အခါကျတော့ခင်ဗျားတို့ရှားမင်းချင်းတို့ဓမ္မနော်အဲ့ဒါဒီလိုသိပြန်ပါလေလို့ဘုရားကာရမတွေပြောလို့ရှိရင်ဒီလိုဘယ်လိုမှတဲ့မလဲလို့မလို့လုံးဘုရားဒီလိုဟာကခန္ဓာသစ္စာမှတ်တဲ့မယ်ဘုရားဒီလိုဟာခန္ဓာသစ္စာမြင်တော့တဲ့ပါပါဘုရားခန္ဓာသစ္စာမြင်တယ်ခန္ဓာသစ္စာမမြင်လေဒီကာလပတ်လို့မတည့်ရဘူးတဲ့ဓမ္မဆိုရှင်သာရှိမှဒေါမသမီးရှိမှဒေါမပစ္စည်းရှိမှဒေါမစိတ်ဓာတ်ရှင်တွေရှိမှဒေါမယောနီရှိမှဒေါမဆိုတော့ဘုံဆောင်ဝိဇာရီယာဒေါမဟူ၍ဇာတိစရာမနာချာတာဒေါမဟူ၍ဇာတိစရာမနာချာအဲဒါဖြင့်ဒီနေ့တရားရှင်ခမားတို့ရှားမင်းချင်းကပြန်တော့ညာလောနဲ့ချော်ကြီးပဲဆိုတာပေါ်ကြအဲဒါဖြင့်ဘုရားရှင်ကလည်းကြည့်ငါလည်းရှားမင်းချင်းလောရမ်းနဲ့ကွာဖေရကြီးညောင်းဖြစ်ဘူးမင်းတို့လည်းရှားမင်းချင်းလောရမ်းဒုက္ခလေးချက်ပြန်ရမှာပဲဇာတိစရာဖျားကြီးမရဏပြန်ရမှာပါရှင်းမလားဒါဖြင့်ဓရမတို့ရှားမင်းချင်းဘလောရဇာတိရှိရမယ်ဓာတိမရမရှိတဲ့နေရာရှာသရာရှိရင်ဓမ္မတည်းဓာတိရှိရနေပြန်မရမဆိုတဲ့သေမှုရှိရင်ဒီလိုစံတဲ့ပေါ့ဒီလိုစံတဲ့ဒါကြ
อาชาติงบริกรมันยาสินจิตสิโตอาภิยาริงอาสรามอุยาสินจิตโตอาภิยาริงมนายาสินจิตโตอามาจามัตยาสินจิตโตที่วันอิจังอาตัสนิบานานิบานกูสิโตชาชาบ้าเยี่ยมนะชาติไม่ชี้อาวุธกาลว่ามั้ยชาติไม่ชี้อาวุธมารณะไม่ชี้อาวุธชาติเรื่องชาติยังไงนี่ရှင်းဘာမင်းနဲ့ပစ္စည်းရှာရင်ပါလေဘာဒီဆရာဆရာကြီးမရဏမရှိရရှာခဲ့တော့ရှာမင်းင်းတဲ့တော့အေးတရားကြီးတင်းကြီးရတာဘာမင်းရေးမိအဲမတန်ရေးကြည့်ပါလေဆိုတာခင်ဗျားတို့ဘာမှခွင့်ကြီးကိုပြောဆိုနေဖို့မလိုပါဘူးအမှန်တန်ရေးကြည့်ရတယ်ဆိုတော့ကိုဘောရုပ်ပတ်ရှင်ကိုပေါ်တော့ပါဘာ။ဘယ်ရင်အရနိဗ္ဗာန်မရတာလက်သက်ယနေ့ပေါ်ပါပေါ်ပါဘာဆုံးပါသာသနာ့ဆံမင်းကျွမ်းလည်းမရဘူး။ဩဒီတရားဓမ္မတရားကူဒေါ်ရကျန်လေးကြားတာတော့ချက်ပူပါပြန်တော့ချက်ဆွေးရပြန်ဒေါ်ရကျန်နဲ့ဆိုတာမသိပြန်ဟမ်ဟုတ်ကြာခန္ဓာရဲ့မိုးတောက်ပြန်ဟောပါဖြစ်ကြတာတော့မေးတော့မှဆန္ဒကြောင့်ဒါတွေတွေ့ရပါလိမ့်မယ်လို့ဆိုတော့သာမန်ပြောဘူးပစ္စည်းကြောင့်ဖြစ်ရယ်သာမန်ကြောင့်ဖြစ်ရယ်ငွေကြာတော့လွဲနေမှန်ပါငွေကြာတော့လွဲတယ်ဗျာသာမန်ကြောင့်လွဲတော့ဒုက္ခပရိဒုဝဇတိစရာမရဏတွေမရဘူးမှန်ပါဒါကတော့မရရင်ရင်ကြရလားလို့မေးမယ်ဖြစ်ပါမှန်ပါပြင်းပြန်လို့ချင်းရှင်တဲ့ရှာမိပြန်ပြောင်းလိုက်ပါမှန်ပါဇာတိရှိတဲ့ပုဂ္ဂိုလ်ဒီပါရှာရမယ်ဇာတိရှိတဲ့ပုဂ္ဂိုလ်ဒီရှာမိပြန်ပြောင်းအဲဗျာတိရှိတဲ့ပုဂ္ဂိုလ်ဒီရှာမိပြန်ပြောင်းမရဏမရှိနေတဲ့ပုဂ္ဂိုလ်ဒီမရဏမရှိပါဘူးအဲဒါမကိတ်အဲ့ဒီတော့ဘွာတဲ့ဒီလိုမှဆံမင်းရင်တဲ့မယ်လို့မာပြားရှင်ကုရမေကြီးသေးသေးချာချာမင်းတို့ခေါ်ပါတယ်။အဲဒါမင်းတို့နိဗ္ဗာန်မရတာဘာလို့မရှိလို့လဲ။ဘာလို့ဆိုတာအဖို့ပါ။မှန်ပါဗျာ။ဆံမင်းရင်တော့လို့ဖြစ်နေတာ။မှန်ပါဗျာ။ဘောရလူကြီးကခြေရတော့ဘာလို့မရှိလို့တမရဲ့နိဗ္ဗာန်နဝေးနေ။ကိုရှာထားတာကဆင်းလွဲ့။မှန်ပါဗျာ။နိဗ္ဗာန်ရှာတာလဲသတိစရာမရဏထားရှာ။ဒီလိုဒီထဲကနေဒီနိဗ္ဗာန်ရကျင်တယ်။ရှားထားတာကတမျိုးရကျင်တာကတမျိုး။မှန်ပါဗျာ။ရှားထားတာကတော့ကိုယ်အိမ်ဝင်တစ်ပိတ်ဝင်ဖြစ်နေ။မှန်ပါဗျာ။သူပါးကရကျင်တာလည်းတမျိုးဖြစ်နေတော့သမြောက်ပါ။မပြောင်းပါဘူး။ဘောဗလား။ဟုတ်ပါဗျာ။ဒါကဘုန်းကြီးတွေဓမ္မတွေမှပြင်းတဲ့။ဉာဏ်နဲ့လုံးကိုဖွင့်ပေးမယ်လို့ရှိလို့ဖြစ်ရင်ဖြင့်ဒီစီရှိမှတော်မယ်ဆိုတာလေးကလည်းလား။မှန်ပါဗျာ။သာသမီရှိမှဘာမှလာရင်ဒီပါရင်ပါရင်ချတာတော့သာရိစ္ဆရာမရဏချတာတယ်ရှင်းပြဘုရားတရားဘုရားရှင်ဗုဒ္ဓမြတ်ကြီးကငါတရားဟောခြင်းမဟုတ်ဘူးကွာမောင်မင်းကြီးသမီးငါတရားဟောခြင်းဘူးငါဗျာငါတရားရတဲ့လုံးပြန်ပြောရမှာသူတော့လည်းယေရှုသီးငါကလည်းအထံပြောရမမရေဆောင်ပြောမမဒီလိုရရေဆုံးသိကျင်တယ်ဖြစ်ပြီဆိုပြီးပြရားကျင်ကရုဏာကြီးကရုဏာကြီးရနေတရားကနဲ့လွန်းတော့ဘယ်နဲ့လို့ဟောပါ့မလို့အခုယနေ့ဘုန်းကြီးဟောကြည့်တာကိုပဲမောင်းနိုင်ကိုလိုဖို့ချော်တယ်နည်းနည်းပါဓမ္မတွေကိုလိုချော်နေတာပေါ်လာပေါ်လာတိုင်းတိုင်းဒီလိုလုပ်ပြပါစေဗျာနိုင်ရတဲ့ပြီးပြီနော်ဇာတိရှိရင်ဇာတိလည်းချောင်းမှန်ပါဗရာရှိတဲ့ပုဂ္ဂိုလ်ဇာတိရှိတဲ့ပုဂ္ဂိုလ်ဇာတိရှိတဲ့ပုဂ္ဂိုလ်မရဏရှိတဲ့ပုဂ္ဂိုလ်ဇာတိလူတွေမှာဒီလိုမျိုးကိုရှိရတော့မှန်ပါအဲ့လို့ရရှာကြတယ်မှန်ပါဒီလိုမျိုးမရှိဘူးလားရှိပါဗျာဒါကြောင့်ဘာလို့ကြောင်မရဏလို့ရရှာကြပါလို့ဆိုတဲ့အိပ်ပဲဖြင့်ပေါ်ကြပါလားအဲဒါဖြင့်လို့ရရှာကြရအောင်နော်လို့ရရှာတော့ဘောတဲ့ဘုရားမရေသတိပ္ပံ၄ပါးတဲ့ကနေရင်ပြောတဲ့ဒီခန္ဓာဆိုတာက
ခန္ဓာကိုမပြင်းမြန်ပြီးကြတာခန္ဓာကိုမုန်းခန္ဓာကိုမလို့ဉာဏ်လို့ရှိရင်ဒီခန္ဓာကြောင့်သတိရှိရမှန်ပါဒီခန္ဓာကြောင့်ဒီကနာဘောလို့ပြာဖြစ်မှန်ပါဒီကနာဘောလို့ပြာရည်ဖြစ်မှန်ပါဒီကနာဘောလို့မှန်ပါသဘောကျလားအဲ့တော့ဒီကနာကိုမချမ်းပြီးမှပဲကြိုက်ပါမှန်ပါအဲ့တော့ဖြင့်ဒီကန္တာဆိုရလဲဓရမတို့စိတ်တဏှုပဒနာရုပ်ပါတော့နော်မှန်ပါစိတ်တဏှုပဒနာမောင်းနိုင်ပါလေစံပါဝိညာဉ်နဲ့ခန္ဓာသိတ္တဥပါဒနာအဲဒီခန္ဓာရောမကြဘူးအဲဒီခန္ဓာကိုအပြစ်မြင်ရဒီခန္ဓာမောဟဒီခန္ဓာမလို့ကျန်လို့ရှင်းရှင်းကျန်တဲ့သူနဲ့တွဲရခန္ဓာကြီးလည်းပါမလို့ပါသွားလို့ရှင်းရှင်းတော့ဘုံမှုနာမှုပြိဋ္ဌင်နေခြင်းဟောမှုဟောခြင်းရှင်းရပြိဋ္ဌင်ရှင်းရဥခြင်းရှင်းရနာခြင်းရှင်းရသိခြင်းရှင်းရလာပါဦးမလားဒါဖြင့်ဒီခန္ဓာကနေထုတ်ပါရ။မှန်ပါဘုရား။ဒါကနေထုတ်။ဒါဖြင့်နိဗ္ဗာန်လို့ခြင်းဒီခန္ဓာကမှခင်ဗျားတို့ယခုပြောတဲ့အပြည့်မြင်တဲ့အလုပ်ကိုမလုပ်တော့ပါဘူး။မောင်းတဲ့အလုပ်ကိုမလုပ်တော့ပါဘူး။မလို့ခြင်းအောင်ကြည့်ရတဲ့အလုပ်ကိုမလုပ်တော့ပါဘူးရှင်။ဒါကြည့်တော့မရမပြန်ရ။မှန်ပါဘုရား။မရဘူးဗျာ။မှန်ပါဘုရား။ဘုရားပေါ်လာ။အဲ့ဒါခင်ဗျားတို့ဒီဒီကျေကျေဆရာသမားပြောတာဒီဆိုင်ကြီးကတော့ဩဟုတ်ပါလားဒီခန္ဓာကိုအပြည့်မြတ်ဒီခန္ဓာမုံမဒီခန္ဓာမလို့ခြင်းမှသာဇာတိစရာမရဏချာမင်းများလောက်ကလွတ်မှာပါလားတွေ့ရမှာလောက်ကလွတ်မှာပါမှန်ပါဆိုတော့ကောင်းကောင်းပေါ်လာပေါ်ပါဒါဖြင့်ဘုဘဝနာနဲ့ကျင်းတော့မရနိုင်ဘူးမှန်ပါဘောင်းဉာဏ်ဘုရားကလည်းကျန်တော့မရနိုင်တော့ဒါဖြင့်သံဃာလူကျင့်တဲ့ပုဂ္ဂိုလ်ဥပဒနာလို့ရတယ်မှန်ပါသံဃာလူကျင့်တဲ့ပုဂ္ဂိုလ်မှန်ပါသံဃာလူကျင့်ဥပဒနာလို့မှန်ပါသဘောကျသံဃာလူကျင့်ကြတယ်ဟုတ်တယ်ဇာတိဒုက္ခကလည်းဒုက္ခသစ္စာမှန်ပါမလို့ကျင့်ပါဘူးဗျာအဇာတိဆိုရင်သံဃာလူကျင့်ပါတယ်ဥပဒနာလို့မှန်ပါဟုတ်လားသရာသရာသစ္စာတည်းဆိုဆင်းရဲတော့မဟုတ်လားမှန်ပါအဲ့ဒီချမ်းသာသရာမရှိပြန်ပါဘူးဆိုရင်တော့ဘာလို့မှန်ပါဘူးဇာတိအနာနိစ္စတည်းဆိုတော့ခန္ဓာရှိနိစ္စနေတာပဲမှန်ပါအနာမရှိပြန်ပါဘူးဆိုရင်တော့ဘာလို့ပေါ့မှန်ပါဟာဒီလောင်းမြတ်နေတာလဲတပည့်တွေတော့မဖြစ်ပြန်ပါဘူးဆိုရင်မှန်ပါဘူးဘုရားကလို့ပါဒါကြီးလိုက်မှန်ပါဘူးမလို့ရင်မှန်ပါဘူးဒီကောင်မဖြစ်ဘူးဆိုတော့သေးကြပါလားကဲဒါပြန်သေးကြတော့ဥပဒနာစိတ်တဏှုပဒနာကို300တာမှန်တယ်ဘယ်နည်းရှိသလဲဒီနေ့ကဘယ်နည်းရှိသလဲနော်ဒါလေးလည်းလုပ်ကြပါစိတ်တဏှုပဒနာလို့ရဝိညာဉ်နဲ့ခန္ဓာပါပဲဒီခန္ဓာကိုသူ့ကိုပြည့်မြံကြည့်ရတယ်ဒါကြောင့်ခဏခဏပြောတဲ့ဓမ္မတို့အများတို့သူ့ကြရသည်ဉာဏ်စိတ်တစ်မျိုးဉာဏ်စိတ်နာစိတ်သာစိတ်အဲရာစိတ်ရံစိတ်နာစိတ်ကောင်းစိတ်ကိုအဲ့ဒါကိုဘောပေါ်နော်မှန်ပါဘုန်းနဲ့မှာလောဘစိတ်ဆိုတော့ဝန်းနဲ့ပေါ်မှန်ပါဘောကစီရောမှန်ပါဘောဆိုတဲ့တရားမှန်ပါအရောဂဆိုတဲ့လူဉ္ဇန်တိုင်းပဲကြံတိုင်းမှန်ပါအရောဂဆိုတဲ့မေတ္တာတွေမှန်ပါဒါတော့လေထုတ်တဲ့စိတ်ကလေးရောလေပြန်သေးတယ်ဆိုလို့ရပါဘူး။အဲ့အရာကိုပေါ်တိုင်းပေါ်တိုင်းဒကာဓမ္မတွေအမြဲတမ်းရှိကြတာလေထုတ်သိမ့်နေလေသွင်းသိမ့်ဒီစိတ်ကလေးကိုရှိပါ။နောက်တော့ဒါတွေဒီမှာကျန်နေနေမြင်စိတ်ပေါ်လာတယ်မျိုးလုံးတွေကိုဖမ်းပြီးမြင်စိတ်ကလေးရဲ့ပြစ်ပြီးပြတ်သွားတယ်နေချက်ရှိ။ဈာစိတ်ကလေးပေါ်လာရင်ဟိုအမြဲတမ်းစိတ်ကိုအင်းလေစိတ်ကိုဖြုတ်ပြီ။ဒါကလည်းဒီကလေးမရှိပြမှုဆိုအိမ်တန်တစ်ခုပြန်တော့မှန်ပါဘူးဘောကြတရားရည်ရံဒီကလေးပေါ်လာတဲ့ငောင်းမှန်ပါလို့ဘုရားပြည့်ပဲသွားရှိမှာအိမ်တန်ပြန်ကြည့်အောင်အိမ်တန်ဆိုတာမြင်းသက်သွားတယ်ပေါ်လာသေတ္တဝင်လေးကိုပြန်ကြည့်အောင်အဲဒီလိုရှိလိုက်တဲ့အခါကျတော့မင်းမခန္ဓာကြီးဖြစ်တ
ြစ်တဲ့အိဋ္ဌမညာသူကဒီလိုပြည့်စင်နေတာကိုဆိုတော့မလားဘူးခဏခဏသေးနေတာမျိုးပါလားဆိုတော့မသိဘူးလားအဲ့တော့သူဇာတိဆိုတော့ရှင်းမှုမရဏဆိုတော့သိမှုကြိုက်သေးရဲ့ဒါဖြင့်သူ့ပါများတယ်ကမဟုတ်ဘူးမှန်ပါဘူးမဟုတ်ဘူးမှန်ပါဘူးမဟုတ်ဘူးကြားလာတော့မဟုတ်ဘူးနဲ့မကဘူးသူသနာကြီးဖြင့်အခုဖြစ်တဲ့ဒီဖြင့်မလို့ကျင်ပါဘူးဆိုတာမလားဘူးမှန်ပါဘူးမလို့ကျင်ပါဘူးဆိုတာလာပြီးနဲ့တင်တဲ့ဓမ္မတို့ဖြစ်တဲ့ဒီသူမြင်မှန်ပါဘူးဆုံးရင်းကတော့ဘုခန္ဓာသူမြင်မှန်ပါဘူးဓာတိဆိုတာမရဏခန္ဓာကြီးပဲကျင်းရင်းသွားတဲ့အခါကျတော့ဇာတိဒရာမရဏမရှိတဲ့နိဗ္ဗာန်ပေါ်မလားပေါ်ပါဘူးအဲဒီပေါ်လာတဲ့အခါကျတော့မှနိဗ္ဗာန်နဲ့ညာနဲ့သွားမှပြည့်ပြည့်ပါဘူးပြည့်တော့မှာပါအော်လွတ်ပြီကျုပ်ပြီရှားမင်းချင်းကုမကျဲတော့မသေးရဆိုတာဒါပဲဟဲ့ဆိုပြီးအဲဒီကျမှပြုံးပြီးတဲ့နေရာမှာပါပါပါညာမလားပါပါပါဒါယနေ့ဒီရင်တော့ပါအောင်ပါပါပါ